ငါများကျွန်တော်ကဆွဲသက်ပါဒီဗီဘီရုံမြင့်တန်ကြတဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေတို့အကစားသတင်းတွေကိုလည်းရှုစားကြပါမှာပါနေပြည်တော်ကောင်စီနဲ့မြေတက်ကုန်းမြို့နယ်မှာလုံခြုံရေးတာဝန်ယူထားတဲ့စစ်ကောင်စီတပ်နဲ့ရဲတွေကဦးဆောင်ပြီးလမ်းကစားဝိုင်းနေဖွင့်လှစ်နေတယ်လို့ဒေသခံတွေစီကသိရပါဗျာစစ်တပ်နဲ့ရဲတပ်ဖွဲ့
ရွှေမာလဲအိမ်တွေအဖောက်ခံရတာတွေရှိတယ်လို့စံကယ်တွေအလုခံရတာတွေလည်းဖြစ်နေကာကြာရင်လူတက်မှုတွေပါဖြစ်တော့မယ်လို့ပြောပါတယ်။လယ်ဝင်းမြို့နယ်စစ်ကောင်စီအဖွဲ့ဝင်ဗိုလ်မှူးနဲ့မြို့နယ်ရဲတပ်ဖွဲ့မှူးတို့ရဲ့လမ်းညွှန်ချက်အရနေတိုင်းနဲ့စစ်တပ်ကအခြားအဆင့်တွေကအစုရှယ်ယာနဲ့လမ်းကြီးကောက်ကာကာကွယ်ပေးထားတာလို့ဌာနဆိုင်ရာဝန်ထမ်းတဦးကDVB ကိုပြောပါတယ်။တက္ကသိုလ
Shikhan Yomane Tisan in the AR Tanga Munerima, Piduka Waita, PDF Tishini SOP, Tisamala Nasangayaniga Satanga, Sikang Si Tatari, Sitang Turane, Chirima Tasserari, Lolari, Trapiniari, Lutitaganica Piaware, AR Tanega, Pate, Yejimia, Aung Chanking, Apurone, Tabang Munerima, PDF Tiwing out Tasweni SOP, Sikang Si Taka, Sitang Tango, Ea, Neso, Yau Tongze Lane, Sitang Najang Termine, Sitang Tonidalo Suare. Sikansi Tate Lare Adwe, Lere Yarigo D. Dime Tatake B. Swimurine, Midazu Ati Mesuri Sigo, Shangri Yaga. A Kuya Adrin, Mia Aune Janke Munerima, Sitang Tura Ape, Tasera Riva, Lolare, Lo Janke Munega, Didagan Diaga Piovare. Shakai Yumane Nida Yari Danga, Tabang, Shiji, Jankin, Mia Amunega, Giarigo. Kamaya Tayashi, Kalaya Donza Chow, Kalaya Nazatine. Amata Tonga Lisa Lita Yuniga, Sitang Turane, Sisemuri, Domian Losang Retra, Didagan Yau Lia Tamane, Twapi, Tenshang Yarelo, Didagan Siga Tiawakna. Cochrane Mildring or Sikansi, Tadriga, Inapi, Timo Josania Jump, Taipori, Pipuani, Lo, Dolan, Tapansu, Tawan Shiduga Piaware, Tidringer, Ankanga, Pipu Tabarakna. ဒီဇင်ဘာလ16ရက်နေ့ဒီကိုရီမျိုးရင်းကစစ်ကောင်စီတပ်ဖွဲ့တွေကိုကဲလဲလေပူအောင်တပ်ဖွဲ့တွေကလက်ရှိချိန်ဒီပိတ်ဆို ညနေမှာတို့အရင်လိုမျိုးသွားလာလို့မရှိတော့ဘူးအဲ့ဒီသူတို့ရဲ့ဟိုအဖိုင်စံနေတော့ပဲသူတို့ဟိုလက်ပတ်သွားလာတယ်အဲ့လိုမျိုးနေတော့ပဲကျွန်တော်အဲ့လိုသူတို့ဒီကကလောလောဆယ်ကျွန်တော်တို့ကဟိုပြန်ဖိုင်နန်လာလို့ရှိတယ်ဟိုမြို့ကိုပတ်ဝိုင်းပြီးတော့နေရာတော်တော်များများကိုကျွန်တော်တို့ဟိုပြေစုအားတာရှိတော့ဆီကောင်းဒီတက်ဘက်ကကိုရီမျိုးရင်းကိုအင်အားဖြည့်တင်းနိုင်မှုစကားစနေလောက်ကန်၃-၃မြောက
Yoga. Second interpret up Jacalite energy Giria. Like what the Yakuat in Gojao Pogreja. Nay, long send you one belongs to Yonga Lu. Mule and Riga Pio Bade. Get out of Pinabona. Long as a long yawabi. Like what they will among like what they will. Yasa and I love. Loka Brokan of Blue Loma. Miyama. ก็ไปเปลี่ยนแนวดูเดียวอะไรที่นี่บลูซี่ได้สรอกถ้ารู้ไม่เอาว่าวินดูตัวใหญ่อะไรเปลี่ยนถ้ารู้ไม่เอาว่าที่นี่อะไรนี่สิเจอได้ดูอะไรแค่นี้จ้าล่ะบ่เป็นแบบนี้ว่าบลูโลมันคุณเนี่ยคุณเนี่ยคุณจะได้รู้กับกางหน้าบ่ถ้าเปลี่ยนดีเซมาร์ตี้นี่ก็สัตย์มีสิ่งของอิตาเลียนเนี่ยจีเป็นเรื่องพิเศษมุ่งดีจ้าอย่าได้ไปดูที่มันดีสมีเนี่ยที่มันพิเศษแค่ไหนยี่ตัวที่จ้าที่อาทิตย์ว่าวูก่อนที่มีเรื่องอะไรไ
ဟုတ်တယ်ဟုတ်တယ်မဆိုတဲ့ခုခဏနေတာမဲ့ကျွန်တော်တို့ကတော့ဟိုဖေ့စ်ဘွတ်သားမြေဟိုဖေ့စ်ဘွတ်သားပေါ့နော်အဲဒီအနေနဲ့မှမှာသူတို့ရဲ့ဟိုအနေသားပေါ့ကျွန်တော်တို့ကြည့်ပြီးမှဟိုသူတို့ကနေပြီးတော့ဟိုလမ်းပြထောင်မလားထောင်မဆိုရင်ကျွန်တော်တို့ပြောမှာဆိုရင်အဲဘီလူရေဝင်ခေါ်လို့မဆိုရင်ကျွန်တော်တို့ကဟိုသူတို့ကစင်ပြပေါ့ကျွန်တော်တို့အဲ့လိုမျိုးပဲဆောက်တာနေတာပါခင်ဗ
ဆရာတော်တိုင်းမိနောက်ပိုင်းကင်းရုံမျိုးသားစီယုံကရင်တက်မှာချောင်းနေမိပင်ကိုစစ်ကောင်စီရဲ့တက်မိကိုပြည်ဆိုင်မိလာရောက်ပူပေါင်းတဲ့ရာရှိစစ်တီတရားကျော်ရှိပါတယ်။ဒါပြင်မြေမြေလိုက်ဝဲအတွင်းလက်နှစ်ချက်ဖန်စီရမိတဲ့ရာရှိစစ်တီတရား50ကျော်ရှိပြီးအားလုံးကိုကရင်ရဲ့စစ်တုံးမှဦးလီနဲ့ညီကောင်းမွန်စွာတိုင်းသိမ်းစောင့်ရှောက်ထားတယ်လို့တမ်းမှာချောင်းစစ်ပြောင်းမှုစီကတရားပါတယ်။ကျွန်တ
ဟာတုံးနယ်မြေမှာရှိတဲ့နတ်တန်ခွင်မြို့ကစစ်ကောင်စီစခန်းတွေကိုတော်လိုင်းအင်အားစုတွေကဆက်လက်တိုက်ခိုက်နေပြီးစစ်ကောင်စီတပ်ဖက်ကလက်နက်ကြီးပစ်ခတ်လို့ဒေသခံ900တိစုံခဲ့တယ်လို့ဒေသခံတွေစီကတည်ရပါတယ်ဒီစမလာ28ရက်မနေ့အစောပိုင်းမှာ ကနေပင်းစလုတ်တက်ကနေလဲနတ်တန်ခွေအနီးတဝိုက်ကိုလက်နက်ကြီးပစ်ကူပေးခဲ့တယ်လို့ဆိုပါတယ်ပြစ်ခတ်မှုကြောင့်ကလေးလေးယောက်နဲ့လူကြီးတယောက်တေဆုံးပြီးစစ်ကောင်စီတပ်တွေကမြို့ရဲပြန်ဝင်လို့မရတယ်လို့မြို့ပြည်လဲထွက်လို့မရတဲ့အနေအထားမှာရှိနေတယ်လို့တော်လိုင်းအင်အားစုနဲ့နှိဆက်သူကပြောပါတယ်မြို့မြို့နယ်အတွင်းကစစ်ကောင်စီတပ်ရဲ့လက်ပတ်တပ်စခန်းအုံနယ်ပင်တပ်စခန်းနဲ့နရွဲပင်တပ်စခ
DVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါ။ကျွန်တော်ကတော့ဆွေတစ်ပါကျေးဇူးတင်ပါခင်ဗျာ။